Lem lo ya sai yo ga a mya ya. ကစားတမောပေါ်အာအာပါဘယ်မဲ့အော်အာမှာလည်းပကမနေမှာတစားပါဘူးဘာလို့ဘုရားခင်ပြောတယ်သင်တို့ကဘုရားခင်ဗိမ္မာန်တော်ဖြစ်တယ်တဲ့သင်ရှင်းတော့ဝိညာဉ်တော်ဂိမ်းဝတ်တဲ့ဘုရားခင်ဗိမ္မာန်တော်ဖြစ်လို့ပြောတယ်အော်ရွာစီမရာသူ့နော်ခွင့်မိရွာတက်လို့ရှိလို့အကျဉ်းသူနေဘုရားခင်ဗိမ္မာန်ကိုဖြစ်စီထိုးသူကိုငါဖြစ်စီမယ်လို့ပြောတယ်အော်ရွာစီဘယ်မှာဟောက်ကိုရတက်လို့ရှိတယ်ဒီကမှ